Hello, cafe memoria ni pian le chu so ba de. Di ni ma ro coffee taw de du ri yo pi lo coffee sign pan shin ni yo a tong hwe me. A chang ya le de khu yo pyo pya me bo no. A ra ga ro app le de khu bo no. Phone app le de khu. A ra ga ba rong so ro roaster lo kho de. Di app le bo no. A ai roaster app le ma ja ro taw ja ro blo lo lo rong so ro di ဥမာယူရိုမှာပဲရောက်နေနေဥမာကျွန်တော်အေရှားမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်အမေရိကန်ဘက်မှာပဲရောက်ရောက်ပေါ့နော်ဒီ app လေးကကြတော့ coffee app လေးပေါ့နော် coffee app လေးဥမာအခုမှာဆိုရင်ကျွန်တော်ကအခုမနေ့ကကျွန်တော်ရန်ကုန်ရှာထားတယ်ပေါ့နော်ရန်ကုန်ရှာထားတော့ရန်ကုန်မှာဆိုရင်ဒီမှာ coffee teacher brew နဲ့ coffee teacher brew 1-2 နဲ့easy specialty coffee ဆိုပြီးတော့ nine sign 3 sign တော့တွေ့တယ်ပေါ့နော်အဲ့ဒါပြီးတော့သူကတခုကောင်းတာကအခုဒီဘယ်ဝဲတော်တော်ပေါ့နော်ဥမာ Lisbon ဆိုတဲ့ Lisbon ကိုရှာလိုက်တာနဲ့ဟာကျွန်တော်အခုဆိုရင် Lisbon ကိုပြန်ရှာပြရပြီပေါ့နော်အဲ Lisbon ကိုရှာလိုက်တာနဲ့အခုဒါဆိုရင်ဒီ map လေးကိုနှိပ်လိုက်တာနဲ့ဒီ map ထဲမှာကိုယ်နဲ့အနီးနားမှာရှိနေတဲ့ specialty coffee တွေကိုရွေးပြီးတော့တောက်လို့ရတယ်အဲဒီထဲမှာမှဟိုကောင်းတာတွေကိုကိုယ်တိုင်သွားပြီးရွေးတောက်လို့ရတယ်သူက review တွေပေးထားတယ်4.5 လောက်ခန့်နေနောက်ပိုင်းဆိုရင်တော့တော်တော်လေးကောင်းတယ်ပေါ့နော်ကျွန်တော် coffee ကျွန်တော်ကြောင်းကနေ recommend ပေးရတော့ဒီမှာဒီဟာလေးပေါ့နော်ဒီ how about coffee ဆိုတဲ့ coffee လေးပေါ့တင်နန်းသားကလည်းအဲအိုက်ကအုံနာကလည်းဒီကြောင်းကဒီ student ပဲပေါ့နော်တော်တော်လေးကိုကောင်းတယ်ကျွန်တော်လည်းသွားတောက်ခဲ့တယ်ဗောနော်တော်တော်လေးတော်တော်လေးကိုတော့ comment ပြည့်နေရဗောနော်သူကတခုကောင်းတာဒီ Lisbon ဆို Lisbon ပြီးတော့အဲကိုကဘယ်ကိုရွေးချင်သေးတော့မာမန္တလေးမန္တလေးတော့မရှိဘူးမေ NDA NDAမန္တလေးမြန်မာမန္တလေးတော့မရှိဘူးရန်ကုန်မှာပဲရှိရန်ကုန်တော့မှ3ဆိုင်ပဲရှိတယ်ဆိုတော့အဲအကြောင်းမို့ဒီ coffee app လေးကိုအသုံးပြုစေချင်တာဘာလို့ဆိုတော့အဲဆိုရင်ဒီ coffee community တွေလည်းကောင်းလာတယ်လို့သူကဘာနဲ့သွားဆွေးနွေးဆိုတော့ကျွန်တော် trip advisor နဲ့သွားဆင်းနေမြေပြကျွန်တော်ခီးတစ်ပိုင်းသွားတာပါညာဆိုရင်လေအဲ့လိုဆိုရင်ကျွန်တော်ဒီ trip advisor ကတော့ဟို review တွေပဲပေးအဲ့လိုပေါ့နော်အဲ့လိုဆိုတော့ဒီ roaster app လေးကိုတော့ coffee ချင်းမြတ်နိုးတဲ့သူတွေဆက်ဆိုရင်တော့ review လေးကြည့်ပြီးတော့သွားတောက်လို့ရတယ်လို့ coffee sign passion တွေတွက်ဆိုရင်တော့ဒီ roaster app လေးကလည်းကိုယ်ဆိုင်အတွက်ကိုပို့ပြီးတော့ဟို promotion လုပ်ပြီးသားဖြစ်တယ်လို့ကျွန်တော်ကတော့ကြံကြံပေးခြင်းပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ peace ပါ